ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Top Story ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်တောနယ်ကြီးတစ်ခုထဲမှာနဒီအမည်ရှိတဲ့ငှက်လေးတစ်ကောင်ကသူသမီး9ယောက်နဲ့အတူတူနေထိုင်ခဲ့ပါတယ်နဒီရဲ့ယောက်ျားမောင်သားကပျက်စီးထမ်းပေးတဲ့အလုပ်ကိုလုပ်ခဲ့ပါတယ်တရမတော်ရိုင်းငှက်တကောင်ကသူ့ကိုတတ်ခတ်ခဲ့တာကြောင့်သူကသေဆုံးသွားခဲ့ပါတယ်။ယောက်ျားသေသွားပြီးတဲ့နောက်မှာအင်ကောကလေးတွေပါနဒီရဲ့တောင်းဝင်ဖြစ်ခဲ့ပါတယ်။ဖျားကြီးကျမပေါ်ဒီလိုမတရားမှုမလုပ်သင့်ဘူး။ဒီတောင်းဝင်နေအားလုံးကိုကျမတယောက်တည်းဘယ်လိုထမ်းဆောင်ရမှာလဲ။နဒီကသူ့ယောက်ျားအရင်တုန်းကအလုပ်လုပ်ခဲ့တဲ့နေရာမှာအလုပ်သွားတောင်းခဲ့ပါတယ်။ကျမဒါရီကိုလုံးလိုက်ပါမယ်တထေးရဲ့။ကျမယောက်ျားဆုံးသွားပြီးတော့ကျမပဲကလေးတွေကိုကြည့်ရမှာလေ။စင်းရတာကြောင့်ဘလောက်ပဲပင်ပန်းပင်ပန်းလုပ်ရမှာပဲအေးအေးကောင်းပြီမနှက်ဖြန်ကစားပြီးအလုပ်စလာခဲ့ပါဒါမဲ့ပတ်စံကတော့အလုပ်ပြီးမှပဲရမယ်ရပါတယ်တထေးအလုပ်ကအရင်ပင်ပန်းခဲ့ပါတယ်တနေ့ကုန်ပစ္စည်းတွေထမ်းပို့နေရတာကြောင့်နဒီကတဖြည်းဖြည်းနဲ့အာရုံလာခဲ့ပါတယ်မောင်တာသေးသွားပြီးတဲ့နောက်မှာနဒီရဲ့သမီးချင်းနှစ်ယောက်ဖြစ်တဲ့ဝါဝါနဲ့မိနေကစာတင်တာရက်သွားခဲ့ပါတယ်သမီးတို့နှစ်ယောက်လုံးစာဆက်တင်ကြပါနင်တို့ညီမလေးတွေငယ်တော့နင်တို့စိတ်ပါလက်ပါနဲ့စားလို့ကြအမေသမီးတို့လည်းကြောင်တက်ချင်တာပေါ့ဒါပေမဲ့သမီးတို့ကစားဖို့တော့ခက်ခဲနေတာလေကျောင်းလာကဘလို့ပြီးမလဲနဒီကနေတိုင်းအလုပ်သွားခဲ့ပါတယ်တရညနေမှာသူအလုပ်ပြီးသွားချိန်မှာတော့သူကတထေးကိုပြောခဲ့ပါတယ်တထေးကြီးကျမအလုပ်ပြီးသွားပြီကျမအိမ်ပြန်လို့ရပြီလားယင်နောက်လဲနောက်ကျနေပြီဆိုတော့ကလေးတွေမျောနေကြတော့မှမဟုတ်လို့ပါနဒီနေရအမြဲတမ်းအိမ်စောစောပြင်းနေနေတာပဲ။ငှက်တွေအားလုံးပြန်မှာနင်လည်းပြန်ရမယ်။ဟုတ်ကဲ့ပါတထေး။တထေးကအမြဲတမ်းသူ့ကိုအော်ခဲ့ပါတယ်။သူကအချိန်မှန်မှန်လေးပတ်စံမပေးခဲ့ပါဘူး။တထေးကြီးကျမအလုပ်ပြီးသွားပြီ။ဒီနေ့အတွက်ပတ်စံပေးပါဦး။ကျမမှပတ်စံလည်းကုန်သွားပြီ။အိမ်မှာစားစရာတွေလည်းမရှိတော့ဘူး။ဒီနေ့ငါမှလည်းပတ်စံမရှိတော့ဘူး။မနှက်ဖြန်မှပဲယူလိုက်တော့။တရမှာနဒီကနေမကောင်းဖြစ်နေခဲ့ပါတယ်။အဲ့ဒီနေ့မှာသူကအလုပ်သွားဖို့တောင်အားမရှိဘူးဖြစ်နေပါတယ်။ဒါပေမဲ့သူကတွေးနေခဲ့ပါတယ်။ငါဒီနေ့အလုပ်မသွားရင်ပတ်စံမရတော့ဘူး။အိမ်မှာထမင်းဘလို့ချက်မလဲ။အဲ့ဒီလိုတွေးပြီးနဒီကအလုပ်ကိုသွားခဲ့ပါတယ်။ဒါပေမဲ့အဲ့ဒီနေ့မှာသူကနေမကောင်းပဲနေပူတဲ့မှာလည်းအလုပ်လုပ်နေရတာကြောင့်ခေါင်းမူးလိမ့်သွားခဲ့ပါတယ်။သူထမ်းထားတဲ့တက်ကိုင်းတွေကသူ့ဘော်ကိုကျသွားခဲ့ပါတယ်။သူ့ခြေထောက်ထဲကနေသွေးတွေအများကြီးထွက်နေခဲ့ပါတယ်။သူ့အော်ဒန်ကိုကျပြီးအဲ့ဒီမှာရှိတဲ့အလုပ်သမားတွေအကုန်လုံးရောက်လာခဲ့ကြပါတယ်။သူချီတော့မှဒဏ်ရာဖြစ်သွားပြီသူချီတော့ကနေသွေးတွေလည်းအများကြီးထွက်နေတယ်။ဘာရဲ့တက်ကန်းကြောက်တွေအကုန်လုံးကိုနင်းကပျက်စီးအောင်လှုပ်လိုက်ပြီ။နင်မလှုပ်နိုင်ဘူးလို့ငါအစကတည်းကပြောခဲ့တယ်မလား။ကျမကိုခွင့်လွှတ်ပါတထေးရဲ့။ကျမဒီနေ့နေမကောင်းဖြစ်နေလို့ခေါင်းမူးပြီးလဲကျသွားတာ။အဲ့ဒါကြောင့်တက်ကန်းတွေကကျမအပေါ်ပြုတ်ကျသွားတာပါ။နင်ဒီကနေထွက်သွားလဲ။တထေးရဲ့ကျမကိုစီးကူးဖို့အတွက်ပတ်စံလေးနည်းနည်းလောက်တော့ပေးပါနော်။ကလေးတွေကိုလည်းထမင်းကျွေးခြင်းလို့ပါ။နေပစံလို့ချင်းရင်ဒီညနဲ့ဒီမှာပဲအလုပ်လုပ်ရမယ်မလုပ်နိုင်ဒီကနေထွက်သွားနေဒီကအလုပ်ဆက်လုပ်နိုင်တဲ့အချိန်တွေမှာမရှိခဲ့ပါဘူးအဲဒါကြောင့်သူကပစံမယူဘဲအဲ့ဒီကနေထွက်သွားခဲ့ပါတယ်သူကအိမ်ပြန်လာနေချိန်မှာသူ့ကိုသူ့ယောက်ျားရဲ့တငယ်ချင်းမောင်နှီးကတွေ့သွားခဲ့ပါတယ်အဲ့ဒီနောက်မှာမောင်နှီးကသူ့ကိုပြောခဲ့ပါတယ်အမကြီးဘလို့တရားရသွားတာလဲဘာပြောရမလဲအကိုရဲ့အလုပ်လုပ်နေရင်နဲ့ကျမခြေထောက်ပေါ်တိတ်ကိုင်းနေကြပြီးတရားဖြစ်သွားတာလေအဲ့ဒါနဲ့အတူတူတတိယလည်းအလုပ်ထုတ်လိုက်တယ်ဒါမဲ့အမရဲ့ခြေထောက်ကနေသွေးတွေအများကြီးထွက်နေတယ်။အမကျွန်တော်နဲ့ဆင်းရုံလိုက်ခဲ့ပါလား။ဆင်းရုံသွားဖို့ကျမမှာပတ်စံမရှိဘူးအကိုရဲ့။ဒီတန်ရာသူ့ဟာနေသူတက်တာသွားမှာပါ။ကျမကိုအလုပ်တစ်ခုလောက်ပဲရှာပေးပါနော်အကို။ဟုတ်ပါပြီမ။အရင်ဆုံးတော့အမဒီပတ်စံတွေကိုယူပြီးတော့စည်းကမ်းပြလိုက်ပါ။ပြီးတော့ကျွန်တော်တထေးတယောက်ကိုသိတယ်။သူ့အိမ်မှာအမအလုပ်လုပ်လိုက်ပါ။ပတ်စံရလာရင်အမအင်းစည်းရေလှုပ်လို့ရတာပေါ့။အကိုမောင်နေရဲ့ကျေးဇူးအများကြီးတင်ပါတယ်။အကိုကျမကိုသူ့လိပ်စာလေးပေးပါနော်။ကျမမနက်ဖြန်မနက်ပဲအလုပ်လုပ်ဖို့သူ့အိမ်ကိုသွားလိုက်ပါမယ်။နောက်နေ့မနက်ကစပြီးနဒီကဥပောကအိမ်မှာလှုပ်လှုပ်ခဲ့ပါတယ်။ဒီလိုနဲ့ရန်နေငယ်ကုံဆုံးသွားခဲ့ပါတယ်။နဒီရဲ့သမီးချင်းနှစ်ယောက်ကနဒီအဲ့ဒီလိုအလုပ်လုပ်နေရတာကိုကြည့်ပြီးသူတို့အချင်းချင်းပြောခဲ့ကြပါတယ်။အမကြီးညီမတို့တွေအမေကိုဝိုင်းပြီးတော့ကူညီပေးတင်တယ်ထင်တယ်နော်။အမေကအရင်ပြင်ပန်းနေမှာပဲ။အမေအလုပ်မလုပ်ရအောင်လို့ငါတို့တခုခုလုပ်မှရမယ်။အမပါမုတ်ကြောင်ရင်အရင်ကောင်းတယ်လေ။ညီမတို့ပါမုတ်ကြော်ဆိုင်ဖွင့်ရင်ကောင်းမလားအေးနင်ပြောတာမှန်တယ်ငါတို့စုဘူးထဲမှာရှိတဲ့ပတ်စံနဲ့ပါမုတ်ကြော်ရောင်းဖို့အတွက်ပစ္စည်းတွေတွားဝေကြမယ်လေမနေ့ဖြန်စပြီးတော့ရောင်းကြမယ်ဟ
ပါဝါနဲ့မိနေကပအောင်မုံကျော်ဆိုင်ကိုဖွင့်ခဲ့ပါတယ်။အရင်နောက်မှာတော်ရဲမှာရှိတဲ့ငှက်တွေကသူတို့ရဲ့ပအောင်မုံကိုစားပြီးအရန်ပြောသွားခဲ့ကြပါတယ်။တော်လိုက်တာကလေးတွေရေနင်တို့ပအောင်မုံကျော်ကအရန်စားလို့ကောင်းတယ်။ဒီလိုနဲ့သူတို့ကျော်တဲ့ပအောင်မုံကတော်တစ်ခုလုံးမှာနမိတ်ကြီးသွားခဲ့ပါတယ်။ညနေပတ်မှာဘဝနဲ့မိနေကပတ်ဆက်ယူပြီးနတိစီကိုသွားခဲ့ပါတယ်။အရင်နောက်မှာသူတို့ကနတိ
မယ်ဒီလိုနဲ့နတိနဲ့သူသမီးခုနှစ်ယောက်လုံးကပမုံကျော်ရောက်ပြီးပျော်ပျော်ရွှင်ရွှင်နဲ့နေထိုင်ခဲ့ကြပါတယ်ဒီဗီဒီယိုလေးကိုကြိုက်တဲ့တဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်